ဖြစ်ပေါ်လာလို့ရှိရင်စိတ်နဲ့စေတသိက်အားလုံးဟာအာယုန်တစ်ခုတည်းပေါ်မှာစုစည်းမိတာဖြစ်နေတယ်။
ထို့တော့အာယုန်ဒီပုံမှာစိတ်မရောက်တော့ပဲလေအာယုန်တစ်ခုတည်းပုံမှာစိတ်တွေအားလုံးစုပုံပြီးတော့ကြာရောက်သွားတယ်ဒါကြောင့်မို့သမာဓိရဲ့လုပ်ငန်းကဘာလဲဆိုသံပိန္ဒနာရလာကိုခေါ်တယ်သံပိန္ဒနာဆိုတာအာယုန်တစ်ခုတည်းပုံမှာစိတ်တွေကိုအကုန်လုံးစုထားနိုင်တယ်ဘုရားတို့စိတ်တွေကအာယုန်တစ်ခုပုံမှာတင်လိုက်တာနဲ့တကယ်လေတခြားအာယုန်တစ်ခုဝင်လာလို့ရှိရင်ဒီအာယုန်တစ်ခုနောက်ပါသွားပြန်တော့အာယုန်တစ်ခုကနေအာယုန်တစ်ခုကိုပြောင်းပြီးတော့တည်ရှာတော့စိတ်ဟာမတည်ငြိမ်ဘူးလို့ပြောတယ်ဟုတ်တယ်လူတွေရဲ့စိတ်ဟာအများကအာယုန်ရှိရလို့ပြေးလွှားနေတယ်အကောင်းထင်များပေါ်မယ်ဆိုလို့ရှိရင်စိတ်ရဲ့လှုပ်ရှားသွားလာမှုတွေဟာအမတန်မှလင်းမြန်ပြီးတော့အမတန်မှမတည်ငြိမ်တာဖြစ်သွားကြောင်းတခါတရံစိတ်ကိုဗာနဲ့နှိုင်းရှင်ပြီးတော့ခေါ်တယ်လဲလို့ဆိုရင်စိတ်ဟာမြောက်တဲ့အသာတန်တူတယ်မြောက်ဆိုတဲ့သတ္တဝါဟာဘယ်တော့မှတည်ငြိမ်နေတာမရှိဘူးတစ်ပင်ပေါ်နေလိုက်လို့ရှိရင်လည်းဟိုတိတ်ကိုင်းဆွဲလိုက်ဒီတိတ်ကိုင်းလွတ်လိုက်ဟိုတိတ်ကိုင်းဆွဲလိုက်တယ်တစ်ပင်တစ်ပင်ကနေတစ်ပင်ကိုခုတစ်ကိုင်းကနေတစ်ကိုင်းခုပြီးတော့အဲ့ဒါလို့နေတတ်တဲ့သတ္တဝါမျိုးစိတ်ဆိုတာလည်းဒီတိုင်းပဲအာယုန်တစ်ခုကနေပြီးအာယုန်တစ်ခုကိုပြောင်းသွားတယ်နောက်အာယုန်တစ်ခုကနေနောက်အာယုန်တစ်ခုကိုပြောင်းသွားတယ်အာယုန်တစ်ခုလည်းကိုငြိမ်အောင်ထားလို့မဖြစ်နိုင်ဘူးအမတန်မှခဲအဲ့ဒါလို့အာယုန်တစ်ခုလည်းကိုငြိမ်အောင်ထားဖို့ရှိရင်ဒီသမာဓိကိုမိမိတဏ္ဍာမှာတိုးတက်အောင်ပြုစားဒီသမာဓိစွမ်းအားနဲ့စိတ်တွေကစုစည်းပြီးလို့ရတယ်တဲ့ကံကြောင့်သမာဓိဆိုတာစိတ်တွေအားလုံးကိုအာယုန်တစ်ခုတည်းပေါ်မှာစုပေးတဲ့ဘာဝတရားတစ်မျိုးကိုဒါကိုတည်ကြည်တယ်လို့ဒီလိုလေးပါဠိပြန်ရတယ်ပေါ့နော်အဲဒီသမာဓိဆိုတာအမဓမ္မအရေးပါတယ်ဆိုတာကိုမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကထိုလိုတုတ်တန်ဒီမှာဟောတယ်သမာဓိရိတ်တော်ကြီးဘာဝိထသမာဓိကျော်ယထာဘူတံသာနာတိပတ္တိစိတ္တယံတို့သမာဓိတရားကိုမိမိတို့တဏ္ဍာမှာဖြစ်စေကြကျိုးပွားအောင်လုပ်ကြတဲ့။ဘာဖြစ်လို့လဲဆိုရင်သမာဓိရှိတဲ့ပုဂ္ဂိုလ်မှာအမှန်ကန်မြင်နိုင်တယ်သိနိုင်တယ်ဆိုတော့သမာဓိမရှိဘူးဆိုလို့ရှိရင်ဘုန်းကြီးတို့စိတ်တွေကအာယုံမှာပါလွတ်ပြန်နေတဲ့ဆိုရင်သူအာယုံရဲ့သဘာဝကိုသိနိုင်သောမြင်နိုင်သောမရှိဘူးလို့ပြောတယ်။သဘာဝအစမှန်ကိုမသိဘူးဆိုတော့အပေါ်ယံလေးပေါ်မှာအတွေ့အာယုံလေးပေါ်မှာခုန်ပြန်နေတဲ့စိတ်အဲ့ဒီခုန်ပြန်နေတဲ့စိတ်ကလေးကိုငြိမ်သောအောင်သမာဓိတရားဖြင့်စုစည်းထားလိုက်မယ်ဆိုလို့ရှိရင်သဘာဝအစမှန်လေးကိုသိနိုင်တယ်အဲ့တော့သဘာဝအစမှန်တွေကိုသိဖို့သမာဓိဟာဘလို့ရေးချီးတယ်ဆိုတာပြောအဲ့တော့သမာဓိတရားကရှင်ဘက်သဘာဝတရားတွေကိုအာယုန်တစ်ခုတည်းပေါ်မှာစုပေးတယ်သူစုမပေးဘူးဆိုလို့ရှိရင်စိတ်ဟာအာယုန်ပေါ်မှာလွင့်ပြန်နေတယ်အာယုန်တစ်ခုကလည်းအာယုန်တစ်ခုကိုကူးပြီးတော့လွင့်ပြန်နေအဲ့ဒီလွင့်ပြန်နေတဲ့စိတ်ကိုထိမ့်ပေးနိုင်တာသမာဓိပဲအဲ့ဒီသမာဓိဟာအလိုလျောက်တော့ဖြစ်လာမှာမဟုတ်ဘူးတဲ့စနစ်တကျလေ့ကျင့်ယူခြင်းဖြင့်သမာဓိတရားအကောင်းလာနိုင်တယ်ပေါ့ဒါကြောင့်မို့သမာဓိကိုဘာဝနာတို့ပေါ်အောင်လုပ်ကြပါလူတွေမှာခန္ဓာကိုယ်ချက်ခိုင်တန်ဆွမ်းမှုရအတွက်ဖိစိကယ်အက်ဆာဆိုက်လုပ်ရတယ်ကာယလေ့ကျင့်ခန်းနေယူရတယ်ကာယလေးခြင်းကံယူခြင်းဖြင့်စောင့်ဆောင်မှုကြီးပြည်လာထို့တူပဲစိတ်ရဲ့စောင့်ဆောင်မှုကြီးဖြစ်လာသမာဓိတရားမိမိတို့စိတ်ထဲမှာမှားကျိုင်းလာစနစ်တကျလေးခြင်းတရားအဲ့ဒီလေးခြင်းမို့လေးခြင်းနေကိုပဲလေးခြင်းနာကိုပဲသမာဓိစွမ်းအားတွေတက်လာအောင်လုပ်တာကိုပဲသမာဓိဘာဝနာလို့ခေါ်တယ်သမာဓိတရားကိုဖြစ်စေအောင်လုပ်တယ်သမာဓိတရားကိုပြောပွားလာအောင်လုပ်သေးတယ်အဲ့ဒီလိုသမာဓိတရားမိမိတို့တဏ္ဍာမှာ
ဖြစ်ပေါ်လာပြီတိုးပွားလာပြီဆိုလို့ရှိရင်ဘာဖြစ်လဲစေတ္ထာဝုတံသာနာတိပတ္တတိအမှန်ကန်သိလာနိုင်တယ်လို့ပြောတယ်။ဒါကြောင့်မို့တမာရိဘာဝနာဆိုတာအမှန်ကန်သိဖို့အတွက်အမှန်တမ်းမှာအရေးပါတယ်။ဒါကြောင့်မို့မြတ်စွာဘုရားသခင်ကိုရောပြကတမာတမာရိရဲ့ခန်းကန်ကတမာရိတရားရဲ့ခန်းကန်က မဂ္ဂင်ရှင်ပါတယ်မှာလဲတမာတမာတိလို့ထည့်သွင်းပြီးတော့ဟောတာ။အဲအတိညာရဲ့အင်္ဂါယံများဖြစ်တဲ့ဘုဆင်ခေါ်တယ်မှာလဲပဲတမာတိ၊တန်ဘုဆင်တော်ဆိုပြီးတော့ထည့်သွင်းပြီးတော့ဟောတာ။တမာတိဟာအင်္ဂရီထဲမှာလဲပဲတမာတိအင်္ဂရီတဲ့ဘူထဲမှာလဲတမာတိဘုလို့ဆိုပြီးတော့ဒီသဘောဝတရားမျိုးစိတ်ထဲမှာကြံ့ခိုင်နေအောင်တွန်းပွားနေအောင်လုပ်ထားဖို့လိုအပ်တယ်ဆိုတာကိုအမြဲတမ်း ရှင်ရှာရှာမြတ်စွာဘုရားဟောကြားတာရှိတယ်ပေါ့။တမာတိဘာဝ။ဒီကောင်းပြီ။တမာတိဘာဝနာဟာဘာတွေအတွက်လိုအပ်တာလဲ။တမာတိလေ့ကျင့်တဲ့အခါမှာသူတမာတိရဲ့ရရှိလာတဲ့အကျိုးတရားတွေကဘာတွေလဲလို့ဆိုတာမြတ်စွာဘုရားတမာတိဘာဝနာ၄မျိုးဟောတာလားရှိ။ သမာဓိဘာဝနာ၄မျိုးမှာနံပါတ်၁သမာဓိဘာဝနာကဒိဋ္ဌဓမ္မဒုက္ခဝိဟာရမျက်မှောက်ဘဝမှာချမ်းသာတာ၄ခုရအတွက်သမာဓိကိုလေ့ကျင့်ပွားများရတယ်။မျက်မှောက်ဘဝချမ်းသာရေးအတွက်သမာဓိကိုလေ့ကျင့်ရ။ချမ်းသာစွာနေရတယ်ဆိုတာဘာနဲ့ချမ်းသာစွာနေရတာလို့ဆို စိတ်ဟာအာယုန်၄ပုံမှာလွင့်ပြန်ပြီးတော့နေလို့ရှိရင်ကောင်းတဲ့အာယုန်နဲ့လည်းတွေ့တယ်မကောင်းတဲ့အာယုန်နဲ့လည်းတွေ့တယ်ကောင်းတဲ့အာယုန်နဲ့တွေ့ရင်လောဘဖြစ်နိုင်တယ်မကောင်းတဲ့အာယုန်နဲ့တွေ့ရင်ဒေါသဖြစ်နိုင်တယ်ကောင်းတဲ့အာယုန်လည်းလွတ်ဆုံးရှုံးသွားလို့ရှိရင်ပူပန်ဆင်းရဲမယ်စိတ်ဟာအာယုန်၄ပုံမှာလွင့်ပြန်နေပြီဆိုရင်အလွန်အန္တရာယ်များတယ်ပေါ့ဒါကြောင့်မို့လို့အ
လိုအပ်တယ်အဲ့လိုထိန်းချုပ်ပေးလိုက်ပြီးစိတ်ကလေးကအာယုတစ်ခုထဲပေါ်မှာငြိမ်ကျသွားပြီဆိုတဲ့အချိန်မှာဒိဋ္ဌဓမ္မဒုက္ခဝိနာရလက်တွေ့ဘဝမှာချမ်းသာတာနေဖို့ဆိုတဲ့စင်တခုရရှိသွားနိုင်တယ်အဲ့ဒါကဘယ်အဆင့်တုန်းဘယ်လိုလေ့ကျင့်ရမှာလို့ဆိုလို့ရှိရင်ဈာန်ကိုလေ့ကျင့်တဲ့သမထကျင့်စဉ်တခုကျင့်တာပြောညမဘဝချမ်းသာတာနေဖို့ရတဲ့သမထကျင့်စဉ်တခုကျင့်ရတယ်သမထကျင့်စဉ်တခုကိုကျင့်ပြီဆိုလို့ရှိရင်ပြညာအာယုတခုပေါ်မှာစိတ်ကလေးကိုငြိမ်အောင်လေ့ကျင့်ဆိုပါစို့လွယ်ကူတာလေးတခုပြောရမယ်ဆိုလို့ရှိရင်ကတိုင်းပေါ်မှာလေ့ကျင့်တဲ့ဤစနစ်တွေရှိတယ်ကတိုင်းကလည်းငြိမ်ရည်လေးမိလို့ဆိုတော့ဓာတ်ကြီးလေးပါတဲ့ကတိုင်းလေးမြေကြီးပေါ်မှာလေ့ကျင့်လို့လည်းရတယ်မြေကိုအဝိုင်းကလေးလုပ်ပြီးတော့အဲ့ဒီမြေအဝိုင်းလေးကိုအာယုံဆိုင်ပြီးတော့လေ့ကျင့်တာနောက်တစ်ခါမြေကိုခွက်ထဲမှာထည့်ထားပြီးတော့ရေရင်ရေအဝိုင်းလေးကိုကြည့်ပြီးတော့လေ့ကျင့်တာမြေကိုလည်းပဲတစ်ဖက်မှာထွန်းထားပြီးတော့တစ်ဖက်ကနေပြီးတော့အဝိုင်းအပေါက်ကလေးဖောက်ပြီးတော့အဲ့ဒီမြေးကိုချီပြီးတော့လေ့ကျင့်တယ်။လေကိုလေ့ကျင့်တဲ့အခါကျတော့သူကလေတိုက်လို့လှုပ်ရှားနေတဲ့အရာတစ်ခုကိုချီပြီးတော့လေ့ကျင့်တယ်။အဲ့တော့လေကိုလေ့ကျင့်ဖို့ဆိုတာကြတော့အခုခေတ်ဆိုရင်နည်းနည်းလေကိုလေ့ကျင့်ရလို့ရှိရင်လေကခဏီးယူလို့ရမယ်ပေါ့။ရှိရမလို့ဆိုတော့ဘာမှတိုက်နေတဲ့လေကိုပဲချိပြီးတော့လေ့ကျင့်ရမှာပေါ့ခုကိကတော့ပံကာလို့ကတော့ဖွင့်ထားပြီးတော့လှုပ်ရှားနေတဲ့နေရာကိုချိပြီးလေ့ကျင့်လို့ရတယ်ဒါကဓာတ်ကြီးလေးပါးပေါ်မှာလေ့ကျင့်တာကိုဘူတကတိုင်းလို့ခေါ်တယ်ဘူတကတိုင်းလို့ခေါ်တယ်အဲ့ဒီထဲမှာမြေကြီးဆိုလို့ရှိရင်
ตัวสนิทจะยินดีกูอามาบอกกูเรียนจะยินดีกูจ้าจ้าหน้าหน้าจูบยินทายสกอไว้แล้วตัวมึงสกอไว้เนี่ยคันตีดีเลยมาไว้แล้วตอนนี้ยามาจินยาวไว้เพื่อสิยินดีเยี่ยมมาทานุสิจิลาเดี๋ยวดีกูปงตะนันจูบ ยุโรปีเดียขาจะเราในขั้นตอนคลีเดียวเช่นชาอองสกีเราแต่คู่เนี่ยยาวแต่คู่เนี่ยเชนามีเราทำไอ้เราทำอะไรเด็ดมีไว้เลยบอกมาสิ่งเลี้ยงจะชาทรัพย์ตัวเราในเจ็บเดียวด้วยถ้าปัจจุบันกันได้สุดเลยทุกคนเอ๊ะปัจจุบันกันได้หนูอาวุธกันได้หนูดีดร้องกันได้หนูวายอกันได้หนูสุดา กันได้แล้วอะไรแค่กองแค่เล่นเลยกูพี่เราดีเด็ดเลยนะเราอาจารย์กันได้เลยประมาณจีดูสิปูเลยนีลาสุระอภิญญาตัวมโยยาปีดาสุระวายาอรัญญาสุระชิวยาโนอิดาสุระนิยาอะไรนิยามออกมาที่อาจารย์ในประมาณนั้นเลย สิ่งเหล่านี้ที่เนี่ยเอาเลี้ยงเนี่ยดีสนิทดีสิเอร่างูเลี้ยงแม่สโลชินสวัสดิ์อรรถกันได้เลี้ยงแม่สโลชินชูพื้นนี่เนี่ยสักกูเว็บเชื่อสิไปสานีเว็บเชื่อสิดูยังอันนี้ท่าไหนบ่ดูยังวาดนาปาร์เรปปุกุสโลชินขัดเช่นยังไงวะ มองหาจีเรปุกุสโลชินอ่ะอ่ะด้วยวาทนาปายขัดเช่นยังขัดเดียดเอ้ยด้วยวิจารณ์ปุกุสโลชินมองหาเสียชีเรปุกุสโลชินขัดจีจีกระนั้นเราเด็กอันนี้ท่าเลยเอร่ามาจีลงมาเตลงสักกูเชื่อสิไปกูเชื่อสิไว้ในองค์กายจีอ่ะอายุมันดูแลกูน้องผ่านท่ามีมีเยี่ยมมา อันนี้เลยไม่ใช่อ่ะยันเลยอ่ะใช่ไหมจิตลูกอันนี้ทางกลางเนี่ยเดียร์ดีมากกูเชื่อกันเลยท่องท้าบีที่ไหนเนี่ยอันนี้อย่างพวกนี้เด็กคนเนี่ยอันนี้ผิวยาวกูสู้ใส่ปีหรอผิวผิวรู้สูงหรอเสกูจะช้ามันไว้ห้องเด็กเจนนะอ๋อแล้วก็ได้ชื่อแต่มาดีกูอันนี้เราทราบปีหรอเด็กเจนอ่ะมาเนี่ยเป็นเด็กเจนเด็กเจน เอเดลูกก็ได้เนี่ยเดี๋ยวจะได้ยินสโลชินปัจจุบันยศินเนี่ยจีเดียยศินเนี่ยจีบีเดียกันยศินไม่ไล่เดียข้ามมาเลยเว้ที่อายุนี้ฮะเสด็จมาสวัสดิ์เช่นนี้ยศินเนี่ยมาปีอันนี้เด็กคนจีบีอันมันนี่เด็กอายุกูบริการมันไม่ดูคอร์ดเอริบริการมันไม่ฮะเสด็จมาสวัสดิ์เช่นตัวนี้ยศินไม่ทานเลยเว้ที่ผิววัยเลยฮะกูเสด็จมาป้อนนี่เด็กสโลชิน โอกาสนั้นไม่ดูเอริโลโอกาสนั้นไม่ยาลาบีเซเวเนียมาตัวไทยไทยเวเนียมาเวจีจีที่กระไดงั้วกูตัวเชื่อมาชาบีจีเซียมาลูรอบุเสกเทมาเทนเนอร์กระไดงั้วเวทับบีโอจีจีจีเดียขาจันเอริผิวยาวมาเพ่งเพ่งดาวบีโอยาวหาปูบีโอเล็ดลาเนปูบีโอจีลาเนสโลชินดาปฏิบัติไม่ดู เอริปงดรังเอริยอมยอมมาดูปฏิบัติกันทำไมยาลาบีสโลชินเอลูเลจินเนปุกุเยสิกแต่ช้ากูยอมตัวเราบุเอริอายุเลี้ยงมาตีเย่ยีรตัวเอลูตีเย่ตัวเร่เส้นบุสามัญญาเด็กเห็นเชื่อไปเส้นเลี้ยงบุกุปสาระธรรมารีดูขอดเอริอุปสาระธรรมารีกันเลี้ยง แต่แกกูอายุมองว่าสิ่งเหล่านั้นว่าถ้าเส้นทางนั้นเดี๋ยวอายุมองว่ากัดตัวเรื่องวัยวิวอายุมองว่าโน้วเยี่ยงจ้าตัวเรื่องวัยวิวเช่นนั้นดูสิอัปนาตมารีดูว่าเอเดลูตมารีเดียจินจะจุดกูอัธวัยเดชเชยมาปฏิบัติการนี้ไม่ได้สุดเลยกระทั่งอายุเลี้ยงมาสิ่งเหล่านั้นว่าเยี่ยงยิ่งว่าลุ
ပထမဆုံးအဆင့်ဆိုတာမျိုးရသွားပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ထဲမှာမာရှိလို့ဆိုအဖြူရောင်အာယုံလေးပေါ်မှာတွေးနေတဲ့ဖြူရောင်အာယုံပေါ်မှာစိတ်ကိုတင်ပေးနေတဲ့ဝိတက်ကြံစည်နေတဲ့ဝိစာကကျဉ်တ်နေတဲ့ပီတိစိတ်ထဲမှာပျော်မွေ့ပြီးနှစ်ချိုင်နေတဲ့ဒုက္ခတည်ငြိမ်နေတဲ့ဧကဂတံသမာဓိဒီ၅မျိုးပဲရှိအဲ့ဒီ၅မျိုးနဲ့ဒီအာယုံလေးပေါ်မှာစိတ်ဟာငြိမ်နေပြီဘယ်ခါချင်းလိုက်ချင်းလိုက်အဲ့ဒီအာယုံလေးပေါ်မှာစိတ်ကလေးကကတ်ပြီးတော့သွားပြီဘယ်မှကိုမလွဲ့တော့ဘူးဆိုလို့ရှိရင်ဒါပထမဇန်ရတယ်လို့ခေါ်အဲ့ဒီပထမဇန်ရသွားပြီဆိုလို့ရှိရင်အဲ့ဒီသမာဓိဘာဝနာဟာဘာအတွက်လေ့ကျင့်တဲ့သမာဓိဘာဝနာလဲလို့ဆိုရင်ဒိဋ္ဌဓမ္မဒုက္ခဝိဟာရမျက်မှောက်ဘဝမှာချမ်းချမ်းသာသာနေဖို့အဲ့ဒီအာယုံပေါ်မှာစိတ်လေးကိုငြိမ်းနေလိုက်လို့ရှိရင်အလုံးအမေ့သွားပြီးတော့ဒီအာယုံလေးပေါ်မှာစိတ်ကလေးကငြိမ်းနေလို့အမြဲတမ်းသာနာဒုက္ခလို့ဆိုအမြဲတမ်းချမ်းသာတယ်ကာမအာယုံတွေမရှိဘူးအကုသိုလ်စိတ်တွေဝင်မလာဘူးကုဗံမှုတွေမရှိဘူးစိတ်ကလေးကငြိမ်းချမ်းပြီးတော့အဲ့ဒီပေါ်မှာတည်ငြိမ်ပြီးတော့နေတယ်တဏှာကြီးနေမယ်ဆိုရင်တဏှာကြီးနှစ်နာရီနေမယ်ဆိုရင်နှစ်နာရီဆောင်းဝင်စားပြီးတော့နေတယ်လို့ဒီလိုပြောတာနော်ဆန်းဆိုတာကောင်းမြင်ပြန်တာကိုပြောတာမဟုတ်ဘူးအဲ့ဒါလို့အာယုံလေးပေါ်မှာစိတ်ကလေးငြိမ်းနေတာဒိဋ္ဌဓမ္မဒုက္ခဝိရတာတရားရဟန္တာတွေဒါကိုအသုံးပြုလို့ရှိအထူးသဖြင့်ရှင်မောက္ကလံပထေရဆိုတာအမြဲတမ်းအသုံးပြုဝိပဿနာနဲ့သမထချင်းစဉ်နှစ်ခုဝိပဿနာချင်းပြီးတော့ဝိပဿနာအားထုတ်နေတဲ့ပုဂ္ဂိုလ်မှာမဖြစ်တတ်တုံးလို့ဆိုလို့ရှိရင်ဝိပဿနာဒုက္ခသအာနန္ဒာတဲ့ဝိပဿနာရှိရလို့ရှိရင်ဝိပဿနာဟာဒုက္ခနဲ့နီးတယ်လို့ဒီလိုပြောတယ်သမထောဒုက္ခသအာနန္ဒောတဲ့သမထတရားကတော့ချမ်းသာနဲ့နီးတယ်လို့ပြောတာ။ဒါပြင်ဟုတ်ပြီသမထကချမ်းသာနဲ့နီးရဲ့ဝိပဿနာကြတော့ဘာကြောင့်ဒုက္ခနဲ့နီးတာတော့လို့ဆိုတော့ဝိပဿနာရှုလို့ရှိရင်ဘာတွေပဲမြင်နေရတယ်လို့ဆိုတော့ယုတ်တရားတဲ့နန္တရားတွေဟာပေါ်လာလိုက်ပျောက်သွားလိုက်ပေါ်လာလိုက်ပျောက်သွားလိုက်စိတ်ပြည့်စရာညီငွေစရာမမြဲတဲ့သဘောတွေဆင်းရဲတဲ့သဘောတွေကိုမပိုင်တဲ့သဘောတွေဒါတွေပဲရှုပြီးတော့အော်သင်္ခါရအာယုန်တွေဟာကြောက်စရာတွေပါလားလို့ဒီလိုတွေးမြင်လာတဲ့အခါကျတော့တခါတည်းကစိတ်ဓာတ်ကျဉ်ကျပ်သွားတယ်ဥပန်သွားတယ်ကိုမြင်နေရတဲ့အာယုန်တွေကညှုပ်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 နဲ့ပြက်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 ပြီးတော့သွားတဲ့အခါစိတ်ဟာငြိမ့်ွေပြီးတော့ခြောက်ချားလာတယ်တခါတည်းကကျတော့ဝိပဿနာရှုရင်းရှုရင်းနဲ့လေနော်ခန္ဓာကိုယ်မှာလည်းပဲကူလောင်လာတယ်လို့ဖြစ်တဲ့။ဒါကြောင့်မို့လို့ဝိပဿနာဒုက္ခသအပ္ပန္နာလို့တက္ကမမှာပြောလို့ဆို။ဒါဝိပဿနာရှုမှုတဲ့ပုဂ္ဂိုလ်တွေဝိပဿနာလမ်းကြောင်းတစ်သက်ကသွားရင်ဒီလိုပဲ။ဒါဝိပဿနာလမ်းကြောင်းကသွားတဲ့ပုဂ္ဂိုလ်တွေကိုအထက်ကရမမှာပြောထားတယ်ဆို။ကိုယ်ဘက်ကမြင့်ကြီးတစ်ခုမှာကိုယ်ဘက်ကကိုလက်ပြစ်ကူးရတယ်လို့ပဲလို့ဆို။ဘုရားကံကိုလက်ပြကူးရတယ်ဆိုတာအမြဲတမ်းပင်မနဲ့ပေါ့အဲ့ဒါလို့ဝိပဿနာရှုလို့စိတ်တွေဟာပင်မနှမ်းနေလာတယ်ဆိုလို့ရှိရင်ဘာလို့ရမလဲဆိုခုနသမထသမာဓိနဲ့အပန်းဖြေရဥပမာဘာနဲ့တူလို့ဆိုရင်နေဘူးထဲမှာခီးလမ်းလျှောက်လမ်းလျှောက်တဲ့အခါမှာတော်တော်ဝေးဝေးလျှောက်ပြီလို့နေရာလည်းကူခီးရလည်းဝေးဆိုလို့ပင်မနာတယ်အဲ့လိုပြန်မှန်းလာတဲ့အခါမှာဘာလို့ရတော့ဆိုသတိရိပ်လေးအောက်မှာခိတ္တခဏနားနေပန်းချလိုက်တဲ့ဆိုရင်သူဟာပုံပြီးတော့အပန်းနွမ်းနေပြေသွားတယ်လို့ပဲဒါကြောင့်မို့သမထဝိပဿနာကျင့်စဉ်ကျင့်လို့၆၆သွေးသွေးစိတ်ဓာတ်တွေဟာ၆ကပ်ပြီးတော့သင်္ခါရတရားတွေရဲ့အဖြစ်တွေကိုရှုမြင်နေရလို့စိတ်ထဲမှာညီငွေ့စရာတွေကြီးဖြစ်ပြီးတော့၆ကပ်ပြီးတော့ပြန်မှန်းလာတယ်ဆိုလို့ရှိရင်သမထလေးနဲ့ပြန်ပြီးတော့ဖြေပြောက်ပြီးတော့အာယူရတယ်လို့ပ
တကြောင့်သမထဟာသမထောဒုက္ခတအာတန်တော့သမထတရားစံတရားဟာဒိဋ္ဌဓမ္မဒုက္ခဝိဟာရတခါတရားကြတော့ဒုက္ခခံတိုင်းအတိညာကဖြစ်လာမှာမဟုတ်ဘူးအတိညာကဖြစ်မလာဘူးဖြစ်မလာတဲ့အခါမှာစွပီပြီးတော့လုံးလို့မရဘူးအဲ့ဒါကြတော့ဘာလို့ဆိုအပြောင်းလဲလေးတွေလုပ်ပြရတယ်အပြောင်းလဲလေးတွေလုပ်ပြရကမ္ဘာထုတ်တယ်ဆိုတာဟိုအောင်မြင်အောင်အထုတ်တာမေတ္တာခင်ဧတနာဤနှစ်နာရီထိုင်ပြီးတော့ရှုနေတာဒါမျိုးပြောတာမဟုတ်ဘူးနော်တကယ်အောင်မြင်အောင်လုပ်ပြီဆိုလို့ရှိရင် तू ကဒလက်ဆက်လုပ်ကြလုပ်တဲ့အခါမှာအခက်အခဲတွေတွေ့ပြီဆိုရင်တမထဝိပဿနာကိုခဏရပ်ထားပြီးတော့တမထဇာဝင်စားလိုက်မယ်တမာရီကျင့်စဉ်လေးကိုကျင့်လိုက်မယ်ဆိုရင်စိတ်လေးဟာလန်းဆန်းပြီးတော့အင်အားပြည့်သွားအဲ့ဒီချိန်မှာထပ်ပြီးတော့ဝိပဿနာထပ်ရှုအဲ့တော့သမထမာနဲ့တူလို့ဆိုအပန်းဖြေတဲ့ခရီးလမ်းကြီးမှာပင်မနဲ့ခရီးလမ်းကြီးမှာအပန်းဖြေစရာသစ်ပင်ရိပ်ကြီးနဲ့အနာသဏ္ဍာန်တူတယ်ဆိုအဲ့ပထမဇန်အဆင့်ကနေပြီးတော့ဒုတိယဇန်အဆင့်ကိုတက်တဲ့အခါပထမဇန်အဆင့်မှာဘုသူ့ရဲ့လှုပ်ရှားမှုတွေရှိနေတုန်းဆိုစိတ်ကလေးကိုအာယုံပေါ်မှာပို့ပို့ပေးနေရတဲ့အားလေးရှိစိတ်ဆိုတာအလုံးသိကြတဲ့အတိုင်းဖြစ်လိုက်ဖြစ်လိုက်ဖြစ်လိုက်ပြည့်လိုက်နေတာကိုအာယုံကပြညာအာယုံဆိုငြိမ့်နေတယ်အဲ့ဒီငြိမ့်နေတဲ့ပြညာအာယုံပေါ်မှာစိတ်ကလေးကိုတင်းတင်းပေးနေရတယ်ပေါ့တင်းတင်းပေးတာလူကတင်းပေးတာလို့ဆိုဝိတက်ကတင်းပေးတင်းပေးလိုက်တာကို꽌မတော့အောင်ထိန်းတယ်လူကထိန်းတယ်ဝိဆန္ဒထိန်းစိတ်ထဲမှာသဘာဝတရားတွေကသူ့အတူဆောင်ရွက်နေကြတယ်အဲ့ဒါလို့တင်းတင်းပေးပြီးတော့ထိန်းနေရတဲ့အနေအထားတစ်ခုဟာသမารီစွာအားနေနေတယ်လို့ဖြစ်တာအဲ့ဒီလိုတင်ပေးနေရတဲ့အနေအထားထိမ့်ပေးနေရတဲ့အနေအထားကိုမလိုချင်ဘူးသမာရီစွာအားကိုညှက်လိုက်လို့ဆိုရင်တင်စရာမလိုတော့ဘူးထိမ့်ပေးစရာမလိုတော့ဘူးဆိုတော့ဝိတက်တဲ့ဝိသန္တနှစ်ခုဖယ်ရှားပြစ်လိုက်ဖယ်ရှားပြစ်လိုက်တဲ့အခါဘာပဲကြံတော့လို့ဆိုတော့အယုံလေးပေါ်မှာပီတိဖြစ်နေတာရဲ့ချမ်းသာနေတာရဲ့တည်ငြိမ်နေတာရဲ့ဒီဒီ၃မျိုးနဲ့နေပြီဆိုရင်ဒါဒုတိယဇန်အဆင့်ရောက်သွားပြီလို့ပြောတယ်เนาะအဲ့ဒီဒုတိယဇန်ဝင်စားပြီးတော့နေမယ်ဆိုရင်လည်းအမတန်မှချမ်းသာပဲတဲ့ဒါကအဲ့ဒီမှာပီတိဆိုတာကတိတ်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 နဲ့စိတ်ထဲမှာတည်ငြိမ်တဲ့သဘောမဟုတ်ဘူးပီတိဆိုတာတဏှာအပြည့်လောကလူတွေဖြစ်ခုတဲ့ပီတိကတစ်မျိုးဖြစ်ပါလိမ့်မယ်ကိုကြိုက်တာကိုလိုရှိတာလေးရရင်လူတွေဟာပီတိဖြစ်တယ်လို့ပြောကြတယ်အဲ့ဒီပီတိကလှုပ်ရှားတဲ့ပီတိတစ်မျိုးကာမအာယုန်တွေနဲ့ပတ်သက်တဲ့ပီတိဇာအာယုန်နဲ့ပတ်သက်တဲ့ပီတိကြအဲ့ဒီတွေပို့ပြီးအစွမ်းထက်ပြီးတော့အဲ့ဒီတွေပို့ပြီးတော့သူကအင်အားကောင်းနေအဲ့ဒီပီတိကသမာဓိရဲ့အနှောင့်အယှက်ကိုစိတ်ထဲမှာထင်းလာလို့ပီတိကိုမလိုချင်တော့ဘူးသမာဓိစွမ်းအားကိုထပ်မြင့်လိုက်တဲ့အခါကျတော့ဒုက္ခရဲ့ဧကဂတာရဲ့ဒီနှစ်မျိုးနဲ့ယက်တည်နိုင်သွားတယ်ဒီအာယုန်လေးပေါ့အဲ့ဒါကိုတတိယဇာအဆင့်ပေါ့တခါအဲ့ဒီမှာဒုက္ခချမ်းသာနေတယ်ဆိုတာချမ်းသာခံစားတယ်ဆိုတာစိတ်ရဲ့လှုပ်ရှားမှုကလေးတစ်ခုဖြစ်နေသေးတယ်အဲ့ဒီချမ်းသာခံစားမှုဝေဒနာလေးကိုဖယ်ရှားပြစ်လိုက်တဲ့အခါကျတော့ခံစားမှုမထင်ရှားတဲ့ဥပေက္ခဝေဒနာတည်ငြိမ်တဲ့ခံစားမှုလေးပေါ်လာတယ်အဲ့ဒီတည်ငြိမ်မှုခံစားတဲ့ဥပေက္ခဝေဒနာရဲ့တမာတိရဲ့ဒီတစ်ခုနဲ့ရက်တိနိုင်သွားပြီဆိုရင်ဒါစတုထသာအဆင့်လို့ပေါ့အဲ့ဒီချိန်မှာတမာရီစွမ်းအားအလုံးကောင်းပြီအေးကပိုင်းယုတ်ဒီပေါ်မှာတမာရီကိုလေ့ကျင့်လိုက်မယ်ဆိုရင်ဒီအဆင့်တွေရပါနိုင်တယ်လို့ပြောအဲ့ဒါကဒီတမာရီဘာဝနာဟာဘာအတွက်လဲဆိုရင်ဒိဋ္ဌဓမ္မဒုက္ခဝိဟာရမြတ်ဘုရားချမ်းသာသာနေရာချင်းအကြောင်းဖြစ်တဲ့ချင့်စဉ်တစ်မျိုးလေးရသော်ဗျာသင်္ကေကိုရမအချင်းချင်းကြားဖို့ကြလိမ့်မယ်ဆံဝင်စားတယ်ယဟန္တာတွေဆံဝင်စားတယ်ကြည့်လေဒီဝတ္တပတိဆိုတဲ့ကာထာထဲမှာချက်တည်ရှိတယ်ဆိုတဲ့နေရာယဟန္တာတွေဟာဆံဝင်စားနေမှာချက်တည်ရှိတယ်တာမန်နေမယ်ဆိုလို့ရှိရင်လည်းယဟန္တာတွေဟာစိတ်ရှုပ်စရာတွေရှိတာပဲ
သူတို့စိတ်ကတော့မရှုပ်တာလေစိတ်ရှုပ်เสียရအာယုန်တွေကတော့သူတို့လည်းမြင်နေရတာမြတ်စွာဘုရားလည်းဒီတိုင်းနေပဲဆိုရင်စိတ်ရှုပ်เสียရတွေနဲ့တွေ့နေမှာပဲဇံဝင်စားနေပြီဆိုရင်စိတ်ရှုပ်เสียရအာယုန်တွေမရှိတော့ဘူးတမာဘဝင်စားနေပြီဆိုရင်စိတ်ရှုပ်เสียရအာယုန်မရှိဘူးအာယုန်တစ်ခုပေါ်မှာတည်ငြိမ်ပြီးတော့စိတ်ရဲ့လှုပ်ရှားမှုတွေကမရှိတော့ငြိမ်သက်နေတယ်အဲ့ဒါကိုပြောတယ်သမာဓိภาวนาဒီလိုသမာဓိภาวนาမျိုးကဒိဋ္ဌဓမ္မဒုက္ခဝိနာဒအတွက်လိုအပ်တဲ့သမာဓိภาวนาပဲ။မြတ်စွာဘုရားသခင်ကိုရောမြတ်ဒီဇန်တရားတွေကိုကျင့်ကြင်ဝင်စားပြီးတော့ခန္ဓာကိုယ်အပန်းဖြေနားနေခဲ့။ဘုန်းကြီးတို့ငယ်ငယ်တုန်းကကြားဘူးတယ်ရှင်သာရိပုတ္တရာမထေရ44နှစ်အကျဉ်းဆက်ဘူးလို့ဆိုဘယ်လိုများနေပါလဲ။မအိပ်ခန်းနဲ့ကိုမနေနိုင်ဘူးရှင်သာရိပုတ္တရာ44နှစ်မအိပ်ဘူးဆိုတော့ဘောမပေါ့ဘူးဖြစ်နိုင်မှာမလားလို့စဉ်းစားဩအိပ်ထားတဲ့ပုံပြီးတော့စိတ်ငြိမ်တမှုပေးနိုင်တာဟောဒီဇန်တရားတို့သမဘတ်ကလသမဘတ်တို့ဇာနသမဘတ်တို့ဝင်စားနေမယ်ဆိုလို့ရှိရင်စိတ်လေးကအိပ်လို့ငြိမ်တဲ့စိတ်ကနော်အိမ်မက်တွေပါတွေမက်ပြီးတော့အိမ်မက်ထဲမှာဒုက္ခရောက်တာတွေရှိသေးတယ်ပြေးလိုက်ရတော့လိုက်ရတော့နော်နိုင်မရတော့ဘူးမဲ့မဲ့ဆိုလို့ရှိရင်လူတွေကကြောက်လန့်ချွေးတီးပြန်လာသေးတဲ့အိတ်တွေပုံပဲ။ဟောဒီဇန်တရားအတွင်းလို့သမာဘတ်တွေဝင်စားပြီးတော့နေမယ်ဆိုရင်စိတ်လေးကငြိမ့်ပြီးတော့ခန္ဓာကိုယ်တစ်ခုလုံးနဲ့ပီတိတွေသွန်ပုံပြီးတော့သမာဓိစွာအားတွေနဲ့ဖိထားတဲ့အတွက်ကြောင့်ညောင်းတာညာတာကြိုက်တာခဲတာဘာမှမရှိလို့နဲ့လုံးဝငြိမ့်သက်နေတယ်ဆိုတော့အိတ်ချာတဲ့ပုံပြီးတော့သူကအပန်းကြီးတယ်။ဒါကြောင့်မို့လို့44နှစ်မအိပ်ဘူးဆိုတော့ဖြစ်နိုင်တာပေါ့အဲ့ဒီပုံစံမျိုးနဲ့အဲ့ဒီသမာဓိဘာဝနာမျိုးဒိဋ္ဌဓမ္မဒုက္ခဝိနာဒလို့ခေါ်အတွက်ပွားစီရတဲ့သမာဓိဖြစ်နောက်ထပ်ဒုတိယမျိုးစားသမာဓိဘာဝနာဆိုတာဘာလို့ဆိုလို့ရှိညာဏဒသနပฏิလဘာဒိဗ္ဗစကုညာအမြင်ကြီးကိုရဖို့ရအတွက်ဖြစ်ပွားစီတဲ့သမာဓိဘာဝနာမျိုးတော့အာဒုတိယအမျိုးအစားတစ်ခုနဲ့အင်းဒိဗ္ဗစကုဘိညာဉ်ဆိုတာဟာတေချာစဉ်းစားကြည့်သဘာဝကိုကြည့်မယ်ဆိုရင်ဒိဗ္ဗစကုဆိုတာစွန့်ရင်ထက်မြက်တဲ့ဉာဏ်မျက်စိကိုပြောစွန့်ရင်ထက်မြက်တဲ့ဉာဏ်မျက်စိမျိုးအဘိညာဉ်မျက်စိမျိုးမျက်စိဆိုတဲ့သဘာဝတရားမှာစဉ်းစားကြည့်ဘာလိုအပ်တယ်လဲဆိုအလင်းရောင်လိုအပ်အလင်းမရှိပဲနဲ့ဘယ်သူမျက်စိမှမမြင်နိုင်ဘူးနော်အလင်းဟာအမှန်တမ်းမှအရေးကြီးတယ်အဲ့ဒီအတိုင်းပဲဒိဗ္ဗစကုမှလည်းပဲအလင်းလိုအပ်အလင်းလိုအပ်တဲ့အတွက်ကြောင့်အာလောကတင်ညာဆိုတာဖွားရတယ်အာလောကတင်ညာအာလောကကတိုင်းကိုဖွားပြီးတော့နော်အမြဲတမ်းသူ့စိတ်ထဲမှာလင်းနေတယ်မောင်ကြီးတဲ့နေလည်းသူ့စိတ်ကလင်းနေတယ်အဲ့ဒါလိုလင်းနေတဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်ရဲ့ဒိဗ္ဗစကုကအမှန်တမ်းကအစွမ်းထက်တယ်ဒိဗ္ဗစကုအဘိညာဉ်ကိုသုံးချပြီးတမာရီစွမ်းအားနဲ့ဒိဗ္ဗစကုနဲ့ကိုကြည့်ကျင်တဲ့အရာကိုကြည့်ကျင်ပြီးဆိုလို့ရှိရင်ဒီတိုင်းတန်းပြီးတော့ကြည့်လို့မရဘူးကိုကြည့်မဲ့အာယုံရှိရာကိုအလင်းကိုပထမဖန်တီးရတယ်အလင်းမဖန်တီးဘဲနဲ့မမြင်နိုင်ဘူးဥပမာဗာနဲ့တူလို့ဆိုရင်ညမောင်ထဲမှာကြည့်ကျင်လို့ရှိရင်ဓာမီလေးနဲ့ထိုးပြီးတော့ကြည့်တယ်ဓာမီလေးထိုးလိုက်လို့ရှိရင်ဓာမီနဲ့တဲ့နေတဲ့အရာတွေအားလုံးမှာလင်းလင်းချင်းချင်းမြင်နေရတယ်ဟုတ်အဲ့ဒါလို့မြင်နေရတယ်လို့ပဲဒိဗ္ဗစကုနဲ့မြေကြီးအောင်ကိုကြည့်ချင်တယ်ဆိုရင်ကိုကြည့်ချင်တဲ့အတိုင်းအတာလိုက်အနည်းအောင်ကိုဖြန့်ကျက်လိုက်ဖြန့်ကျက်လိုက်လို့ရှိရင်အဲ့ဒီအနည်းနဲ့မှပေါ်လာတာမှန်တယ်ဗျာကိုမြင်ရစัจ java လာတစ်ထောင်ကိုကြည့်ကျင်တယ်တထိုင်နေဆိုစัจ java လာတစ်ထောင်ကိုအလင်းဖြန့်လိုက်တာဖြန့်ပြီးတဲ့အခါမှာအဲ့ဒီအလင်းရောင်အတွင်းရောက်လာတာမှန်တယ်များမြင်ရတယ်အလင်းရောင်ရဲ့အပြင်ဘက်ကဟာမမြင်ရဘူးဒါကြောင့်မလို့အဲ့ဒါလို့အလင်းဖြန့်နိုင်လောက်အောင်စွမ်းကြည့်တဲ့တမာရီမျိုးကြတော့ညာဏဒသနပฏิလမ္မာများအေဘသကုညာအမြင်အတွက်အတုံးချတဲ့သမာဓိဘာဝနာလို့ခေါ်တယ်။မြတ်စွာဘုရားဟာတတ္တဝါတွေကိုကြည့်တယ်။ဒိဗ္ဗစကုဣတရေရတဲ့အရှင်နုရုဒ္ဓမထေရ်စัจ java လာတစ်ထောင်ကိုအမြဲတမ်းကြည့်တယ်။
ဟောဒီအလင်းပြပြီးတော့ကြည့်တာနောက်တတိယသမာဓိဘာဝနာတစ်မျိုးအားလုံးဆိုအဲ့ဒီသမာဓိဘာဝနာကတော့တတိတံသဇေညအာယုတစ်ခုပေါ်မှာအမှတ်ရနေဖို့နဲ့အာယုရဲ့သဘာဝကိုထင်ထင်ရှားရှားသိနေအမှတ်ရဖို့နဲ့သိနေဖို့ဆိုတဲ့တတိတံသဇေညအတွက်ဝါရတဲ့သမာဓိဘာဝနာ အဲ့ဒါကြတော့ဝိပဿနာကျင့်စဉ်နဲ့သွားဝိပဿနာကျင့်စဉ်ဝိပဿနာသမာဓိကိုထူထောင်တဲ့ကြည်ဝိပဿနာသမာဓိကိုထူထောင်မယ်ဆိုလို့ရှိရင်သမထကသွားတဲ့ဝိပဿနာသမာဓိလားသို့မဟုတ်ဝိပဿနာတသက်ကသွားတဲ့ဝိပဿနာသမာဓိလားနှစ်မျိုးစလုံးရှိတယ်သမထကသွားတဲ့သမာဓိဆိုလို့ရှိရင်အာယုံပြောင်းရ อายุเปลี่ยนเนี่ยဆိုတာသမထသမာဓိတုန်းကဘာကိုအာယုပြုလို့ဆိုပညာကိုအာယုပြုဝိပဿနာကိုသွားခြင်းမိဆိုရင်အဲ့ဒီပညာကိုဆက်ပြီးတော့အာယုပြုလို့မရဘူးအဲ့ဒီပညာကိုအာယုပြုပြီးတော့ဖြစ်နေတဲ့စိတ်တွေပေါ်မှာအာယုကြောင်းပြရတယ်။အော်စိတ်စေတသိက်နန္တရားတွေပေါ်မှာအာယုကြောင်းလိုက်တာနဲ့တကြိုင်နဲ့ခုနကပညာအာယုမဟုတ်တော့ဘူးသင်္ခါရအာယုတစ်ခုဖြစ်တယ်။ อายุเปลี่ยนได้เสร็จแล้วเอริโลอายุเปลี่ยนไล่ได้ไอ้คําตมตระสมาธิเนี่ยสร้างยิตติฤทธิ์เนี่ยเอมตันมากก้าวแล้วโดยหมู่วิปัตตนาเจตน์วิปัตตนาเนี่ยสมาธิเนี่ยสร้างยิตติฤทธิ์เนี่ยก้าวเนี่ยอายุเปลี่ยนไปแล้วฉิไล่ทานได้ได้อย่างเนี่ยนี้พี่เนี่ยผิดปอนลาได้สิทธิ์เนี่ยอเนทาโหอายุเปลี่ยนไปแล้วฉิไล่ทานได้ได้อย่างเนี่ยมาฤทธิ์อ่ะเราไม่รู้สึก รู้สึกแท้มาရှိတယ်ခံစားချက်တွေဖြစ်လာတာထင်ရှားတွေ့ရဆိုတော့ဝန္တာရဖြစ်လာလို့ရှိရင်ဝန္တာမှုထင်ရှားတွေ့ဘုန်းကြီးတို့တွေကဝန္တာပြီးမှသိချင်သိလိမ့်မယ်ဝန္တာနေတော့သိချင်မှသိတာเนาะမသိတိုင်ဝန္တာနေဝန္တာပြီးရင်တော့အောင်ငါဝန္တာတယ်လို့ပြောလို့ရဝန်နေနေတဲ့အချိန်မှာလဲဝန်နေတယ်လို့မသိဘူးပြီးတော့မှဝန်နေတယ်လို့သိတာခံစားချက်ဝေဒနာတွေကိုချက်ချင်းသိတာမဟုတ်ဘူးနောက်မှပြန်တွေးနေ ပြန်တွေးကြအေးခုလိုတတိတံစဉ်ညာထက်တန်လာပြီဆိုလိုက်တာနဲ့တကြိုင်နဲ့တတိဆွမ်းအားဆင်ញင်မှုဆွမ်းအားတွေကြောင့်မို့လို့ဒီသမာဓိရဲ့ဆွမ်းအားတွေအသုံးပြုလိုက်တဲ့အတွက်ကြောင့်ခံစားမှုပေါ်လာတယ်ပေါ်လာတဲ့အချိန်ချက်ချင်းသိပေါ်လာပြီးတဲ့နောက်ခံစားမှု အခိုက်အတန့်တည်တံ့သွားတယ်တည်တံ့သွားတဲ့အချိန်ဘူးအဲ့ဒီခံစားမှုဝေဒနာလေးချုပ်သွားလို့ရှိရင်ချုပ်သွားမှသိလိုက်တယ်ဆိုလိုတာကဖြစ်လာတာကိုလည်းသိလိုက်တယ်တည်ရှိနေတာကိုလည်းသိလိုက်တယ်ပျက်စီးသွားတာကိုလည်းသိလိုက်တယ်ဒီသုံးမျိုးသိဖို့ဆိုတာအမှန်တမ်းခရင်နေဖို့အဲ့ဒါကတတိတံစဉ်ညလေးချက်ထားပြီဆိုရင်မိမိစိတ်ထဲမှာဖြစ်တဲ့ခံစားမှုသုံးမျိုးအနေနဲ့ခွဲခြားသိ နောက်တစ်ခုသိနိုင်တာကဒါကနမူနာတွေပဲပြောတာအမှတ်တင်ညာစိတ်ထဲမှာအမှတ်တင်ညာဆိုတာပေါ်လာတဲ့အာယုတစ်ခုကိုပါမြင်လိုက်တာနဲ့တကြိုင်နဲ့မှတ်လိုက်သိလိုက်တယ်မှတ်လိုက်တယ်အဲ့ဒီမှတ်လိုက်တဲ့တင်ညာရဲ့ဖြစ်ပေါ်လာမှုကိုလည်းပဲချက်ချင်းသိတယ်တင်ညာရဲ့စိတ်ထဲမှာဒီရှိလာမှုကိုလည်းသိတယ်ထိုတင်ညာပြောက်ွက်သွားတာလည်းသိလိုက်တယ် အလားတူပဲလူတွေမှာအတွေးနဲ့တွားနေကြတယ်အတွေးဆိုတာစိတ်ရဲ့အတွေးတွေကအများကြီးရှိတယ်အဲ့ဒီအတွေးကိုဝိတက်လို့ခေါ်စိတ်ကူးမှုကြံစီမှုအတွေးတော်မှုလူတိုင်းလူတိုင်းဟာတွေးနေကြတာပေါ့သို့တော့တွေးနေပြီမဲ့လို့တွေးနေတယ်ဆိုတဲ့သဘောကိုမသိဘူးသူတွေးတဲ့အကြောင်းအရာလားသူသိတယ်အဲ့တော့ နန္ဒရားပေါ်မှာတတိနဲ့တံစင်ညာနဲ့တမာတိဆွမ်းအားကိုအသုံးပြုပြီးတော့နေတဲ့ပုံပေါ်မှာစိတ်ထဲမှာအတွေးပေါ်လာတာနဲ့တကြိုင်နဲ့ပေါ်လာတယ်ဆိုတာသိလိုက်တယ်အတွေးလေးတည်ရှိနေတာကိုလည်းသိလိုက်တယ်အဲ့ဒီအတွေးချုပ်သွားတာကိုလည်းတွေးလိုက်တယ်အဲ့ဒီလိုသဘာဝတရားတွေဖြစ်လာတာကိုလည်းတွေးတယ်တည်ရှိတာလာတာကိုလည်းတွေးတယ်ချုပ်ငိမ့်သွားတာကိုလည်းတွေးတယ်ဆိုတဲ့တမာတိလေ့ကျင့်မှုမျို
အဲ့ဒါတတိတံပဇဉ်ညအတွက်၄ချက်နဲ့သမာဓိဘာဝနာကိုတတိယအမျိုးအစားအနေနဲ့ပြောဆိုပါအဲ့ဒါကဝိပဿနာနဲ့ပို့ပြီးတော့သက်ဆိုင်ဟောနောက်ဆုံးစတုထသမာဓိဘာဝနာဆိုတာဘာကိုပြောတာလဲစတုထသမာဓိဘာဝနာကအာသဝတရားတွေဂုံမှုအတွက်၄ချက်နဲ့သမာဓိဘာဝနာ အာသဝတရားတွေဂုံမှုအတွက်အာသဝတရားတွေဂုံနေဆိုအာသဝဆိုတာခေါင်းစဉ်တက်ပြီးတော့ပြောလိုက်တာကိလေသာတွေအာလုံးဂုံမှုအတွက်၄ချက်နဲ့သမာဓိပါဒါဝိပဿနာသမာဓိပါဘယ်လိုလေ့ကျင့်ရမလို့ဆိုလို့ရှိရင်ဘုန်းကြီးတို့တွေမှာဘာရှိတယ်လဲလို့ရှိရင်ခန္ဓာ၅ပါးရှိတယ်အဲ့ဒီခန္ဓာ၅ပါးလို့ပြောတဲ့ထဲမှာဆွဲလန်းတဲ့ခန္ဓာ၅ပါးဥပါဒဏ်တဲ့ခန္ဓာ၅ပါး တဏှာအမြင်နဲ့တွေးထားတဲ့ခန္ဓာနော်တဏှာအမြင်နဲ့ဆွဲလန်းတဲ့ဒိဋ္ဌိအမြင်နဲ့ဆွဲလန်းတယ်တဏှာဒိဋ္ဌိတို့နဲ့ဆွဲလန်းထားတဲ့ခန္ဓာ၅ပါးအဲ့ဒါကိုဥပါဒဏ်တဲ့ခန္ဓာလို့ခေါ်ဥပါဒဏ်တဲ့ခန္ဓာ၅ပါးကုသဏမှာရုပ်ရှိတယ်ဝေဒနာရှိတယ်သင်္ခါရရှိတယ်သင်္ခါရရှိတယ်ဝိညာဉ်ရှိတယ်ခန္ဓာ၅ပါးအဲ့တော့ခန္ဓာ၅ပါးက ခန္ဓာ၅ပါးကိုဒီလိုရေတွက်ပြီးတော့ပြောကြတော့လေလက်တွေ့မှာကြတော့ရုပ်ဆိုတာကိုအကုန်လုံးသိနေတာမဟုတ်ဘူးကိုသိတဲ့ရုပ်တစ်ခုဒီထဲမှာအပါဝင်တဲ့ရုပ်ကိုကြည့်တယ်အဲ့တော့အာသဝကုံမှုရအတွက်ကြတော့ကြည့်ဘာကိုဘယ်ပေါ်မှာဒီသမာဓိဘာဝနာဘယ်ပေါ်မှာခြေဆိုင်တယ်လဲလို့ဆိုရင်ဥပါဒဏ်နဲ့ခန္ဓာ၅ပါးပေါ်မှာခြေဆိုင်တယ် အဲ့ဒီဥပါဒဏ်နဲ့ခန္ဓာ၅ပါးရဲ့ဖြစ်မှုပြတ်မှုမှန်မှန်ထပ်ထပ်ရှုမြင်သုံးသပ်နိုင်တဲ့သမာဓိဘာဝနာမျိုးဒါဝိပဿနာကျင့်စဉ်ကိုကျင့်နော်ဝိပဿနာရဲ့အာယုဟာခန္ဓာ၅ပါးပဲတနည်းအားဖြင့်ပြောရင်ရုပ်နဲ့နာနှစ်မျိုးပဲခန္ဓာ၅ပါးဆိုလို့ရှိရင်ဒီနေရာမှာဥပါဒဏ်နဲ့ခန္ဓာ၅ပါး အဲ့ဒီဥပါဒဏ်ခန္ဓာ၅ပါးကိုအချင်းချင်းပြောလို့ရှိရင်ရုပ်နဲ့နာနှစ်မျိုးအဲ့ဒီရုပ်နဲ့နာနှစ်မျိုးတည်းပဲအမိဓမ္မာကသင်ထားတဲ့ရုပ်28ပါးတို့နော်စေတသိက်58တို့စိတ်80ကိုဒါတွေအကုန်လုံးကိုရှုခိုင်းရှုရမှာမဟုတ်ဘူးသင်တာတော့အကုန်လုံးသင်ထားတာပေါ့အဲ့ဒီရုပ်28ပါးတဲ့က ရှင်းမှုပြမှုနဲ့ပတ်သက်ပြီးတော့ရှုမြင်သုံးသပ်လို့ရတဲ့ယောက်က78မျိုးပဲရှိတယ်။အဲ့ဒီယောက်78မျိုးအဲ့ဒီ78မျိုးကိုနိဗ္ဗာန်ရောက်လို့ခေါ်တယ်။ကံစိတ်ဥဒ္ဓအာရအကြောင်းလေးပါးကြောင့်ဖြစ်ပေါ်လာတဲ့ယောက်တွေ။အဲ့ဒါလည်းပဲ78မျိုးအကုန်လုံးကိုရှုရမှာလို့ပြောတာမဟုတ်ဘူး။နော်။တကယ်လက်တွေ့လုပ်ပြီးဆိုရင် 78ကိုပြောမယ်ဆိုရင်ပါလဲလို့ဆိုရင်ရုပ်ဆိုတာပြောဖို့ရတော့ဟိုမှန်းဆပြီးတော့ပြောဖို့ကုသဏ္ဍမှာရှာတွေ့ဖို့ရဟိုနန္တရားနဲ့ပတ်သက်ရွယ်တယ်လို့ပြောမှာပေါ့နော်ဘုန်းကြီးတို့တွေရဲ့ခန္ဓာကိုယ်ထဲမှာအမာခံပထုံကြီးဆိုတာရှိတယ်ကိုင်စန်းကြီးလို့ရှိရင်ပြော့တာနဲ့မာတာတွေ့နော်ပြော့တယ်မာတယ်ဆိုတဲ့ဒီအတုံးခဲဖြစ်ပြီးတော့နေတဲ့အရာ ပြောတဲ့သဘောမာတဲ့သဘောမှာငါပထုံးအဲ့ဒီပြောတယ်မာတယ်လို့ဆိုတဲ့အနေထားမျိုးရောက်အောင်စုစည်းပေးတာအာဘောပဲအေးအာဘောကလွန်ကဲလာလို့ရှိရင်ယူစည်းသွားတယ်ဒါလည်းအာဘောပဲယူစည်းသွားတယ်ဆိုတာကိုယ်ကမြေလုံးကနေမျက်ရည်တွေဒါယူစည်းလာတာပဲပေါ့နော်အရေးသဘောယူစည်းလာဒါလည်းအာဘောပဲအဲ့ဒီမှာ ပြောတဲ့သဘောမာတဲ့သဘောမှာမတွေ့နိုင်တော့စမ်းကြည့်လိုက်လို့ရှိရင်အေးတာတွေ့တယ်အဲ့ဒီပူတဲ့သဘောအေးတဲ့သဘောကတေဆုံးတခါအဲ့ဒီမမအလုံးခဲဒီလိုအသားမားနေတဲ့အသားအယူအကျော်အဲ့ဒါတွေကိုဒီလိုတစ်ဖြည်းဖြည်းမားလာအောင်ဘယ်သူကလုပ်ပေးတာလို့ဆိုရင်တေဆုံးအလုပ်ပေးအဲ့ဒီမှာပဲတေဆုံးရှိအေးလှုပ်ရှားအောင်တွန်းကန်အောင်ပုံသဏ္ဍာန်အတိုင်းပြတ်မသွားအောင်ဘေးကနေတွန်းထားတာ လှုပ်ရှားလို့ရတာဒါကြတော့ဝါရောသို့မဟုတ်အသက်ရှူနေတာတို့လေထဲက
ခန္ဓာကိုယ်ထဲမှာလဲပတ်နေတဲ့သွေးကိုလဲပတ်စေတဲ့လေတွေဓာတ်တွေကဝါယောလို့ခေါ်အဲ့တော့လိုက်ကြည့်လိုက်မယ်ဆိုလို့ရှိရင်ပထဝီရဲ့အာဝေါ်ရဲ့တေဇောရဲ့ဝါယောရဲ့ကိုယ်တဏ္ဍာမှာရှားကြည့်လိုက်နော်ဆိုပါစို့လက်လို့ပြောတဲ့နေရာလေးကိုလက်ဆိုတာကအခေါ်ဝေါ်လေးတစ်ခုကိုယ်လက်ပွားလေးပဲကိုယ်ဖြန့်ကြည့်လိုက်လက်ပွားလို့ပြောတာကခန္ဓာကယုတ်တရားတွေပေါ်မှာတွေးထင်ထားတဲ့အမြင်ပညာများလာဖြစ်တယ်။အဲ့ဒီလက်ပွားကိုရှာပြီးတော့ကြည့်လိုက်မယ်ဆိုရင်ဘာတွေ့နိုင်လို့မှားတဲ့သဘောပြောတဲ့သဘောတွေ့နိုင်တယ်။စုစည်းထားတဲ့သဘောတွေ့တယ်။နောက်ပြီးတော့ဒီလိုစုစည်းမှုကတဖြည်းဖြည်းရင့်ကျက်လာအောင်ပုံမှုအေးမှုသဘောတွေတွေ့တယ်။ဒီပုံတရံလေးမပြတ်အောင်တွန်းကန်ထားတဲ့သဘောတွေ့တယ်ဆိုတော့ဓာတ်ကြီးလေးပါတွေ့တယ်။အဲ့ဒီဓာတ်ကြီးလေးပါပေါ်မှာတစ်ခါမျက်စိနဲ့မြင်လို့ရတာကအဆင်းနော်မျက်စိနဲ့မြင်လို့ရတာကအစင်းနှာခေါင်းနဲ့နမ်းရှူလို့ရတာကအနမ်းလျှာနဲ့ရဲ့ရဲ့အရသာတွေ့တာကအရသာအဲ့ဒီရုပ်အစုအဝေးပြီးအကျိုးတစ်ခုကိုထုတ်လုပ်နိုင်တာကဩဇာလို့အောင်းလိုက်တဲ့အခါကျတော့ရှစ်ခုခန္ဓာကိုယ်ထဲမှာဒီလိုရုပ်ရှစ်ခုဖြစ်လာအဲ့ဒီလိုရှစ်ခုကမပြည့်စုံအောင်ထင်းထင်းရှားရှားနေတာကဇီဝိတ္တေတည်းဆိုတော့ဘိုးဘူးဖြစ်သွားအဲ့ဒီမှာဘာတွေထပ်ထည့်ရမလို့ဆိုလို့ရှိရင်လူတွေရဲ့တဏ္ဍာမှာပတ္တရယုံ၅ပါးဆိုတာရှိတယ်။တက်ဘွားမှာပြောမယ်ဆိုလို့ရှိရင်ထိရင်သိလိုက်တဲ့အာယုံပေါ်မှာခံယူနိုင်တဲ့ဘုဒ္ဓဘာအာယုံကိုထိမှန်သိတဲ့ကာယပတ္တရဆိုတာထည့်လိုက်ရင်10ခု။နောက်အမြင်မျက်စိ10ခုပတ္တရအကြာကသောတာပတ္တရအနံ့ကခန္ဓာပတ္တရလျှာမှာရှိတဲ့ဈေးဘွားပတ္တရအဲ့ဒီ၅ခုနဲ့ထည့်လိုက်လို့ရှိရင်14ခုဖြစ်သွားဒါတွေကကမ္မထမ်းရှုလို့ရတဲ့ယုတ်ဒီကြီးပဲ14ခုအဲ့ဒီထက်မဲ့အမျိုးသားတွေအတွက်သီတံယုတ်တိယုတ်အမျိုးသမီးတွေအတွက်သီတံယုတ်တိယုတ်အဋ္ဌိဘာဝယုတ်ပုံမှန်ဝါယုတ်ဘာဖြစ်လို့အဋ္ဌိဘာဝယုတ်ကဘယ်နှမှာရှိတာတုံးပုံမှန်ဝါယုတ်ကဘယ်နှမှာရှိတာတုံးဆိုဒီကုလုံးမှာရှိဒါကြောင့်မို့လို့သွားရလာတာပုံမှန်တဏ္ဍာရင်မတူဘူးပြောတာဆိုတာချင်းမတူဘူးစိတ်နေစိတ်ထားချင်းမတူဘူးဆိုတာဒီယုတ်အနေထားပေါ်မှာငူတည်ပြီးတော့ပြောရတာเนาะအတန်မတူဘူးဆိုတာအဲ့ဒီအဋ္ဌိဘာဝယုတ်ပုံမှန်ဝါယုတ်ထည့်လိုက်လို့ရှိရင်15 16ဖြစ်သွားတယ်เนาะဒီထဲမှာဟရယဆိုတဲ့စိတ်ရဲ့မြေယဝတ္ထုယုတ်တွေတခုထည့်လိုက်18ခုเนาะ16ခုဒီထဲမှာအာဟာရဆိုတဲ့ယောက်ကပါသွားပြီအဲ့ထဲမှာ18ခုအဲ့မှာထပ်ပြီးတော့ဗာထည့်ရမှာလို့ဆိုတတ္တဆိုတဲ့ယုတ်တစ်ခုထည့်လိုက်တယ်ဆိုလို့ရှိရင် 18 ခုဖြစ်သွားအတန်အလုံးပေါင်းလိုက်တဲ့အခါမှာကမ္မထမ်းရှုတဲ့အခါမှာဟောဒီ18ခုကိုရှုပါအဲ့ဒီ18ခုကလည်းပဲအကုန်ရှုရမှာလားလို့ဆိုအကုန်မရှုရဘူးကိုယ်တဏ္ဍာမှာထင်ရှားတာကိုပဲရှုရဒါကြောင့်မို့လို့စာပေကျမ်းကမှာဘယ်လိုဆိုတော့ဆိုယထာပါကတံဝိပဿနာပိဋိဝေသောဝိပဿနာဉာဏ်နဲ့နှလုံးသွင်းတယ်ဆိုတာကိုယ်တဏ္ဍာမှာစိတ်ထဲမှာပေါ်လာတဲ့အာယုံဖြစ်ရမယ်ထင်းထင်းရှားရှားပေါ်လာတာလားရှုရမယ်ကဲကောင်းပြီဥပါဒณะခန္ဓာ၅ပါးကိုရှုတယ်လို့ဆိုအခုလို့ကိုယ်စိတ်ထဲမှာအာယုံဖြစ်ပေါ်လာတဲ့ယုတ်တရားအာယုံဖြစ်ပေါ်လာတဲ့စိတ်ရဲ့ခံစားချက်အာယုံဖြစ်ပေါ်လာတဲ့စိတ်ရဲ့မှတ်သားချက်အာယုံဖြစ်ပေါ်လာတဲ့စိတ်ရဲ့ကြံတွေးချက်နှုတ်ဆော်ချက်တွေအာယုံဖြစ်ပေါ်လာတဲ့စိတ်တွေအလုံးပေါင်းလိုက်တော့ခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးရဲ့ဖြစ်မှုပြမှုမြင်အောင်အထက်ထက်ရှုမြင်သုံးသပ်နိုင်တဲ့တမာတိအခြေခံတမာတိစွမ်းအားဟာဒီတမာတိဘာဝနာဟာအာတဝတရားကိုမှုရအတွက်ဖြစ်တဲ့သမာဓိဘာဝနာမျိုးစားပဲတဲ့ဒီအာယုန်တွေပေါ်မှာစိတ်တည်ငြိမ်နေအောင်လေ့ကျင့်လို့ရှိရင်အသိဉာဏ်တွေရလာမယ်လို့သူပြောတာเนาะဒီအာယုန်တွေပေါ်မှာလေ့ကျင့်ရအဲ့တော့လေ့ကျင့်တဲ့အခါကျတော့ဆိုပါစို့ကိုယ်တဏ္ဍာမှာရှိတဲ့ပူတဲ့သဘောအေးတဲ့သဘောလေးခန္ဓာကိုယ်ထဲမှာပေါ်လာပြီပေါ်လာလို့ရှိရင်အေးပူတဲ့သဘောကိုရှုလိုက်ဘာကိုရှုတာတော့ဆိုတေဇောကိုရှုတာပဲအေးတဲ့သဘောကိုတွေးလိုက်ရင်ဘာကိုတွေးတာတော့ဆိုရင်တေဇောကိုတွေးတာပဲ
Mare the world, pure and water, but we will do it. And all you did, I got the cool, do like this, do like handed a giant. Namati Tia Maga, Yoku Yolu Tibulu Ade. No? Tajamu, Eddie Palido, Yasavia, Iti Rupan, Iti Rubada Taburio, Iti Rubada Attingmo. Yoku Shubi Sugrega, the Bawalagana will stop me or shoe like. ဘာဝလက္ခဏာစရှုတယ်ဆိုတာကိုရှုရမယ့်တရားကိုတွေးတာတော့ကိုရှုရမယ့်တရားကိုကရှုချင်တာကတခြားရှုနေတာကတခြားဆိုလို့ရှိရင်ဒါလွဲမှားနေလွဲမှားနေအဲ့တော့ပူတဲ့သဘောအေးတဲ့သဘောကိုရှုလိုက်တာဒါရုပ်လို့ရှုနိုင်တာပူတဲ့သဘောအေးတဲ့သဘောကိုတွေးတာရုပ်ရဲ့သဘာဝလက္ခဏာကိုတွေးတယ်ဒီစောတဲ့ရဲ့သဘာဝလက္ခဏာကိုတွေးတယ်ထွက်လေဝင်လေကိုရှုလို့လှုပ်ရှားတဲ့သဘောကိုတွေးရင် วายอเยบาวลักษณะออกด้วยเดี๋ยวเอ้อหลุตรึกลาพี่ได้อาการมาผิดลาราโหมเห็นไล่เยอิติรูปัตตะตมุริโยเป็ดตัวราโหมเห็นรู้สิอิติรูปัตตะอัตถะโมอ๋อผิดลาราโหมเห็นไล่เดเป็ดตัวราโหมเห็นไล่เอ้อหลุอุปาทานะขันธ์5บาฤเยตมาวะโหมเห็นติเดผิดตัวราโหมเห็นติเดเป็ดตัวราโหมเห็นติ เอริโลตีชินผิดเนาะวิปัตตนาญาณน่ะจิตตังขันธ์5เจสรเวทนาโหเวทนาโลตีไล่เลยนโกะเวทนาโหเวทนาโลไม่ตีบาโลตีเลยงาโลตีเลยโหงาสุเรอตวยก็ตั้วมุถาเอริงาสุเรอตวยก็ชอบไปแล้ววิรณาโลตีไล่ค่ะอิติวิรณาดาวิรณาเบลุตบาวะลักษณะโหตีไล่ตีไล่ไปได้อาการมา ไอ้วีรณะตบาวะเตียะเนี่ยผิดตาราโหแล้วเปลี่ยนไล่ได้ผิดตาราโหแล้วตีไล่ได้ชื่อหมู่เป็ดปู่เนี่ยโชดูเวอายุตะคู่ก็ด้วยไล่ตาได้ในใจเนี่ยหมัดไล่ได้อาเวปิปิไส้กะตัวตัวตบาวะเวเห็นไล่ตาเนี่ยแล้วหมัดไล่ตาเวจ้าไล่เองแล้วหมัดไล่ตาเวไอ้หมัดไล่ได้ตบาวะนี้กูตีตาหาติญญาเยตบาวะลักษณะกูตีตาเวไอ้ตีได้ติญญานี้ อธิคขันธ์อะไรติญญานี้ผิดหลาหมู่ก็เลยตีไล่ได้เป็ดตัวเราก็เลยตีไล่ได้ตีได้สิทธิ์ฮะฤทธิ์ฌานธาตุด้วยจังคุณน่ะตมะริสวนอาหุต้องอยู่ธาตุด้วยจังที่ตีได้วิปัตตนาญาณหาไขมายึดตันธาตุผิดเลยโหโชดูเวติงคาระสุดาจันเนี่ยสิริได้ดิ ตีระจันนาเลติงคาระเวโลโซนาเลติงคาระเวโลภะผิดาเลติงคาระเวโทสะผิดาเลติงคาระเวติงคาระขันธาโหตีเลยเลยเปล่าเนาะโลภะผิดๆโทสะผิดๆมามานะเวผิดๆไอ้ตาเวผิดๆสิทธิ์แท้มาผิดปอละเดดีตบาวะเตียะฤาโหตบาวะอันใดตีไล่ตาดาติงคาระโหตีเลยเลยขอติงคาระขันธาโหตีเลยเลยขอไอ้ติงคาระขันธาโหตีบิติงคาระขันธาเยผิดหมู่ตบาวะโหเลยตีเลย ถ้าตมาริสวนอาเนี่ยอติญญะเนี่ยตีอ่ะเอทุฑุเวนอกซ้องจ้ะတော့อติสิทธิ์ကလေးอติสิทธิ์ဆိုတာนันเตยาฤကိုဥဆောင်နေတဲ့ตบาวะเตยานี่ပဲนันเตยาฤကိုဥဆောင်နေတဲ့ตบาวะเตยานี่อายุเนี่ยတွေ့တယ်เนี่ยသူဥစွာပေါ်လာတယ်อายุเนี่ยတွေ့တယ်เนี่ยတပြိုင်เนี่ยသူကရှေးကပေါ်လာတယ်လို့ပေါ့တကယ်တော့စိတ်နဲ့စိတ်တိတ်ဆိုတာဂျိုင်းကြီးဖြစ်တာပဲ ตัวตัวก็ค้องส่องล่ะเนี่ยพอไอ้อติสิทธิ์ကလေးကိုလည်းตบาวะลักษณะนี้เนี่ยသူ့ကိုตีไล่တယ်ဒါစိတ်ပဲလို့ตีไล่တယ်အဲ့ဒီစိတ်ကလေးဖြစ်သွားတာကိုလည်းตีไล่တယ်ပြတ်သွားတာကိုလည်းตีไล่တယ်အဲ့ဒါလို့ตีไล่ခြင်းအားဖြင့်ဒီလို့ตีနေတဲ့ตีနေအောင်ဘယ်သူကနေပြီးတော့စူးစိုက်ပေးထားတော့ဆိုတော့တမာရိဘာဝနာစူးစိုက်ပေး သမารိဘာဝနာစူးစိုက်ပေးထားသည့်အတွက်ကြောင့်ယထာဘူတညာနာတနာမမကံကံတည်ငြိမ်မှုဆိုတာဖြစ်လာတယ်အဲ့ဒါလို့သမာရိစွမ်းအားရဲ့ထောက်ပံ့မှုကြောင့်တကယ်အစိမ့်မှန်ကိုတည်လာပြီဝိပဿနာဉာဏ်နေဖြစ်လာပြီဆိုလို့ရှိရင်ဘုန်းကြီးတို့တွေရဲ့တဏ္ဍာမှာရှိတဲ့ကိလေသာအတော်တွေကပုံဆုံးလာအမှန်ကန်တည်လာခြင်းအပြင်ကိလေသာဟာ ဘယ်အာယုန်နဲ့တွဲပြီးဖြစ်လာပြန်မရှိဘူးကိလေသာဖြစ်ပုံလေးကိုလည်းစဉ်းစားပြီးတော့ကြည့်ပါ
So I do. Go chai da de. Go chai da de. Sa a sa li de ku, nian lai ta ne de jai ne. Sa chen se po la. No? Ma chai de ya de ku, nian lai ta ne de jai ne, siom mo na po la. Be ka mi mi di dai be ta. Era ba jang di lu pshin ni da lo so. Ayo ne sing ne tui lu shin, anu di ya da ni ne po ni da. So I do. Go ne ma de re lu ye, tan cha la ye, do na li tra. Nhìn lại thà này đó là lý thế là mẫu đi ra sạch lý bó là thế là bá chồng bó là đó rồi thì ai yêu ngủ trong điều gì đó thì sẽ gặp bó này giáp chết ê vĩ bá thân là siêu là vì sửa đẹp khả nhận con là gặp bó này giáp lo bá sửa đẹp bó này bó này giáp chết đẹp đó là sửa đẹp bó này mà là rõ vui bó à biết lưu lẽ rồi thà bá bá đi áo gồ tí đoà vi bá bá đi áo gồ tí đế sửa đẹp anh đế thá bó này Bawa dia cipta oleh dia, cipta dia oleh dia. Dia pun biro, dia jangan ni marah sekali malaroh. Malari juga, di ayam bawa loba cipta alam siro, roda cipta alam siro. Namun loba roda maha sahre kili dari alam ini penuh dia. Percaya ni sen, yang dua di tiap, percaya ni sen atau. Vipadhananya yendan dhwami isoi Eri vipadhananya ngā āru mwecho kvila jhāro sa Menyakonyan mwecho kvila Menyakonyan sura padhugane viro te saumvira ro sa Vipadhanagave te saumvira ro sa Devya viru pehāgama te saumvira ro sa Vipadhananya ngā chanjan joko ato chimshi Vipadhananya ni yendanvi sulaita nere jayde Nā sova vipadhananya sura Tengkara reji begini ya. Tengkara reji pembu pembu ini betul ni. Tengkara reji pembu pembu ini. Anjay dan ini sekarang ni ada. Tengkara dia ni, perum macam cakap usulnya semua ni lain dan ni bangun ni lah. Tengkara dia ni macam cakap sena ni bangun. Eri ni bangun ni lain dan ada jadi ni. Tengkara dia ni bawa minyak biru, pilih ni, lawa ni, lawa ni, moha ni, semua ni. เจ้าแม่ชดวานเองเอร่าจำมั่งหรอวิปัตนาญาณยินดานตัวนุชินแม่เสียสุราโพลามิโพเสียสุราโพลาปัตมาเสนเนเนตอดาบดีแม่เสียตอดาบดีโพเสียโพยุติยาวิปัตนาญาณเสนเนเนการะกามิเมตการะกามิโพตัดยาตูมิบีโรเจเนวิปัตนาเยเสนเนนาการะกามิเมตนาการะกามิโพสุดยอดท่า เส้นยังวิปัสสนาเจริญจุกุอาจุเจริญระดับเมื่อระดับปุสนาดีพอแล้วเนี่ยเอ็ดลูกพอแล้วไรท่านเนี่ยเดี๋ยวใจเนี่ยยิบิโรย์ตานามาบอกว่าก็ป้าหนาเลยเป็นลูกมันช่องเวลุไม่ยากเลยอนุเดียร์ท่านนี่เลยเก่งนี่เลยที่นี่ได้อาลูกช่วยยิบิโรตัวเองเอ็ดลูกช่วยยิ้มเสียงจังเลี้ยงยิบิโรความยากอาจุการะสมาธิภาวนาโก แต่อาตัวเขยาด้วยเลี้ยงเนี่ยตมารีบาวนาสตรงนั้นมิวซาพิจยาสมยาพ่อจารย์มุกเกวานีแล้วจะมุตมารีบาวนาสุราตมารีบาวนาสุราอุติเจเนจัลละจูริกะมาดูนิจาวุแต่ชุดตมารีบาวนาละเทียร์ธรรมะตุทาวิหาระด้วยเช่นเดียวแต่ชุดตมารีบาวนาละเทวาสกุเบญเญด้วยเช่นเดียว แต่ชุดตมารีบาวนาก็ตัดดิตามเสียงยาด้วยเช่นเดียวแต่ชุดตมารีบาวนาก็ที่เรียกว่าอาดอริกงซงบีโร่เนาะไม่พูดได้ว่ายาวยาด้วยเช่นเดียวเอเรนุตมารีบาวนาตัวเดิมมาเนี่ยสอบยาเด็กกรมยากรตมารีบาวนาเตียงดีมิวเพื่อชาพ่อจ้าชาวันเลยแล้วจะมาดูพ่อยืดด้วยมิวดูแลอันเด็ดที ที่เรียกว่าอดอร์เรียอารมณ์ชงเย็นอ่ะเช่นเดียวเส้นเย็นตรงเช่นเดียวสรุปว่าธรรมารีบาวนาไม่อยู่ยาวดูเรื่อยๆขณะกับว่าช่วงนั้นเดียร์เรียกว่ามาที่ธรรมารีสอนอารีเรื่องยูบีโรวิปัสสนาญาณอุปสิทธิ์นี่เมื่อเนี่ยพูดยังยาสีบีเรียกมาในการสุดเรื่องยังได้กูเรื่องมาพูดยังมาเช่นเดียวตัวสิ่งกูอ่ะวัจจารุเช่นเดียวกูอ่ะทุกนัยยะมาสิ่งนั้นนี่
Chen mít đa phu yong. Tát đa vá miá xoá. Thank you.